ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာတွေကတော့စစ်တပ်တပ်ဆွဲထားသောရွှေပြည်သားမျိုးနယ်ခမ်းမာနီဘုံပေါက်ကွဲပြီးစစ်တပ်ကရန်တမ်းပစ်ခတ်မြောက်ဒဂုံတွင်လည်းဘုံပေါက်ကွဲမှုဖြစ်ဆိုတဲ့ကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်တိုင်းရွှေပြည်သားမျိုးနယ်ရှိစစ်တပ်တပ်ဆွဲထားသောရွှေပြည်သားမျိုးနယ်ခမ်းမာနီတွင်ယမန်နေ့ညပိုင်းဘုံပေါက်ကွဲပြီးစစ်တပ်ကရန်တမ်းပစ်ခတ်မှုများလုံဆောင်ခဲ့ကြောင်းရွှေပြည်သားမျိုးမဒေသပြည်သူများကပြောဆိုကြသည်ဒီဇင်ဘာလ23ရက်နေ့ည8:59မိနစ်အချိန်ရွှေပြည်သားမျိုးနယ်ခမ်းမာနီတွင်ဘုံပေါက်ကွဲတံနှစ်ချက်ကြားရပြီးပစ်ခတ်တံများဆက်တိုက်ကြားရကြောင်းရင်းနောက်ရဲကားနှင့်စစ်ကားများလှည့်လည်သွားလာမှုနေရာကြောင်းရွှေပြည်သားနေပြည်သူတို့ကပြောပါရယ်မနေ့ကည8:59မိနစ်အချိန်ဘုံပေါက်ကွဲတံနှစ်ချက်ကြားရတယ်ပြီးတော့တနက်တန်နေ့တတိုင်းတိုင်းပဲကြားရတာကျွန်တော်နေရာရဲစခန်းနားနဲ့မြို့တော်ခမ်းမာဘယ်နဲ့နေရယ်အတန်းကတော့ရွှေပြည်သားမျိုးတော်ခမ်းမာဘက်ကလာတာတေချာတလောက်ပဲဟုဒေသပြည်သူတို့ကပြောဆိုသည်။ထို့ပြင်ယမန်နေ့ညပိုင်းည9:18မိနစ်ချိန်တွင်ည9:43မိနစ်ချိန်တို့တွင်တကုံမြို့သိမ်မြောက်ပိုင်းမြို့နယ်တို့တွင်ဘုံပေါက်ကွဲမှုများဆက်တိုက်ကြရကြောင်းဒေသပြည်သူများကပြောဆိုကြသည်။ဆက်လက်ပြီးတောင်ငူတွင်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုစစ်သား3ဦးသေဆုံးမြောင်မြို့မှာရဲစခန်းနဲ့စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ဘုံထဲတိုက်ခိုက်မှု3ဦးဒဏ်ရာရဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းတောင်ကိုမြို့နယ်တပဲချောင်းတဲတွင်တိုက်ပွဲဖြစ်ပြီးအကြမ်းဖက်စကောင်စီတပ်သား3ဦးသေဆုံးခဲ့ကြောင်းတောင်ကိုခရိုင်ပြည်သူ့ကော်မတီတမတော်တိုက်ရင်အမှတ်3500တဲထံမှသိရှိရသည်ဒီဇင်ဘာလ9ရက်နေ့နံနက်10:00မိနစ်50ခန်းကတောင်ကိုမြို့နယ်ဝက်ခေါက်စိန်ကျေးရွာမှနက်ရီတွင်ကျေးရွာဘက်သို့တပဲချောင်းတိုင်းထွက်လာသောအကြမ်းဖက်စကောင်စီတပ်စစ်ကြောင်းကိုစနိုက်ပါဖြင့်စတင်ပစ်ခတ်ပြီးနနက်ငယ်များဖြင့်ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ရာအကြံဖက်စကောင်စီတပ်သား3ဦးသေဆုံးပြီးကစင့်ကလေးရထွက်ပြေးသွားကြောင်းသိရှိရသည်။မဆိုပါတိုက်ခိုက်မှုကိုတောင်ကိုခရိုင်ပြည်သူ့ကော်မတီတမတော်တရဲအမှတ်3500တဲတပ်ခွဲတဲရဲဘော်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးမိနစ်30ခန့်ကြာတိုက်ပွဲဖြစ်ပွားကဝက်ခေါက်စင်ရထိုင်စခန်းမှာတပ်ကူများရောက်ရှိလာသဖြင့်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်များအထိကိုင်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရသည်။အလားတူသခိုင်းတိုင်းမြောင်မြို့နယ်မြောင်မြို့မှာရဲစခန်းနဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံထဲတိုက်ခတ်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနှင့်အလုံးစုံရေးအဖွဲ့ CDSOM မှတာဝန်ရှိသူတို့ကပြောကြားသည်ဒီဇင်ဘာလ2ရက်နေ့ကမြောင်မြို့နယ်ကြောက်ရဲစခန်းမှာဘူးကိုင်းချေရွာနဲ့ဆဲရွာဘက်သို့စစ်ကြောင်းထူပြီးပြန်လည်ဝင်ရောက်လာသောအင်အား39ဦးပါစစ်ကြောင်းကိုနနက်7:45မိနစ်တွင်ဘုံဒီတလုံးမွန်တက်7:17မိနစ်တွင်ဘုံဒီတလုံးမွန်တက်7:33မိနစ်တွင်ဘုံဒီတလုံးကျဲချတိုက်ခတ်ခဲ့ကြောင်းရင်းတိုက်ခတ်မှုနှင့်ပတ်သက်၍ကျန်းဖက်စကောင်စီတပ်သားထိခိုက်ဒေဆုံးမှုသိရှိနိုင်ရန်စုံစမ်းနေစေဖြစ်ကြောင်းသိရှိရသည်အဆိုပါတိုက်ခတ်မှုကို CDSOM 001 drone team စင်ရိုင်းစစ်ကြောင်းမြောင်းမြင်းချံခရိုင်တရင်နှင့်မြောင်းမြို့နယ်ပါလာဖာကျေးရွာတပ်ပေါင်းစု 11 Brothers Revolution Force ဝရစိန်ထုတ်လုပ်ရေးမြောင်းနောင်ယိုးငန်းဆုံး LACR မြင်းကြံနဲ့ A Star မြင်းကြံတို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ထို့အပြင်ဒီဇင်ဘာလ17ရက်နေ့နံနက်7:00ခန်းမှစ၍မြောင်မြို့မှာရဲစခန်းပပတ်လေတန်းစုချိုးကနေသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံသီး6လုံးကျဲချတိုက်ခတ်ခဲ့ရာအကြမ်းဖက်စစ်သား3ဦးဒဏ်ရာရရှိပြီးသေဆုံးမှုအရေအတွက်သိရှိနိုင်ရန်စုံစမ်းနေစေဖြစ်ကြောင်းသိရှိရသည်အဆိုပါတိုက်ခိုက်မှုကို CDSOM 001 drone team Shatuo drone team 6နဲ့မြောင်မြို့နယ်ပါလာဖာတို့ပူးပေါင်းတိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ဆက်လက်ပြီးမော်လူးမြို့တိုင်းတိုက်ပွဲတွင်စစ်ကောင်စီတပ်သား19ဦးသေဆုံး9ဦးရှင်ဖမ်းမိတနက်22လနဲ့ခဲရဲမြောင်များသိမ်းဆည်းရရှိဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကတာခိုင်အင်းတော်မြို့နယ်မော်လူးမြို့မြို့သိမ်းတိုက်ပွဲတွင်အကြမ်းဖက်စကောင်စီတပ်သား19ဦးသေဆုံးပြီး9ဦးရှင်ဖမ်းမိခဲ့ကြောင်း ABSDF ထံမှသိရသည်။ယနေ့ဒီဇင်ဘာလ17ရက်နေ့နံနက်2:00ခွဲခန့်မှစ၍အင်းတော်မြို့နယ်မော်လူးမြို့ရှိရဲစခန်းကိုတိုက်ခိုက်ခဲ့ရာနံနက်6:00ဝန်းကျင်တွင်သိမ်းပိုက်ရရှိခဲ့ပြီးစစ်ကောင်စီရဲစခန်းတွင်မှစစ်ကောင်စီတပ်ဖွဲ့ဝင်အလောင်း19လောင်းနှင့်စစ်တောင်ပန်း9ဦးလက်နက်ငယ်22လက်6လုံးပြူတစ်လက်နေမိုင်း5လုံးလက်ပစ်ပုံ24လုံး G3G 3000ကျော်MAG 300ကျော်နိုင်မမကြီး200ကျော် Rubber G အတောင်30 G3G ပေါင်း42ပေါင်း MAG ပေါင်း6ပေါင်း UZG ပေါင်း6ပေါင်းကွန်ပျူတာတစ်လုံးဖုန်းနှလုံးဆက်သွယ်ရေးဆက်တစ်လုံးတို့ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရှိရသည်မော်လူးရဲစခန်းကိုတိုက်ခိုက်နေစဉ်တွင်မိုးကြီးမြို့နယ်မြောင်ကိုင်းချေးရွာနီးမှာရှိအကြမ်းဖက်စကောင်စီအာမတ900လေးအမြောက်တပ်မှဟောင်းဝေစာများဖြင့်တရစက်တိုက်ခတ်ခဲ့သည့်အပြင်မော်လူးမြို့ကိုသိမ်းပိုက်ပြီးချိန်တွင်နနက်9နာရီကျော်၌လေရင်ဖြင့်ပုံကျဲခြင်း 0.5 ဖြင့်ပြစ်ခြင်းတို့လှုပ်ဆောင်ခဲ့သည့်ဖြင့်မော်လူးမျိုးရှိပြည်သူ1000ဝန်းကျင်ဘေးလူရာသို့ထွက်ပြေးတိမ်းရှောင်နေစေဖြစ်ကြောင်းသိရှိရသည်အဆိုပါတိုက်ခိုက်သိမ်းပိုက်မှုကို ABSDF စစ်ကြောင်းတည်း
KIA, KPDF, Data Gan Pakapa, Pa Pane, Palapa Yebomya Pubanga, Taka Kajin Tabi, Pubang Dama, Pidu Kakwe, Tamara, PDF Yebono, Mimiaswa, Tapi Lugayabi, the Udaya Yashigajang, Jampas Council Laukan, Tatamia Nipi, Amyanzo, Lewin Jaya, ABSDF, Tapuega, Topian Tadi, Abina Semudra, Jesu Demaration.